တရင်ပဇက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဇက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တရက်ခန့်အပ်ပါတယ်ခင်ဗျာအခုတကားပထမအဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့မတူပီမျိုးသိန်းတိုက်ပွဲမှာချင်းကြီးနောင်ဖွဲ့ကလက်နက်မျိုးစုံ400ခန့်ရရှိခဲ့တဲ့တရင်ကိုတင်ဆက်ပေးကြပါတယ်ချင်းပြည်နယ်မတူပီမြို့သိမ်းတိုက်ပွဲတွင်စကောင်းစီတပ်ထက်မှဟောင်းဝင်းစာအမြောင်းနှင့်လေရင်ပြစ်ဆက်တနက်အပါအဝင်လက်နက်ကြီးလက်နက်ငယ်မျိုးစုံအလက်400ခန့်ရရှိခဲ့တယ်လို့ချင်းကြီးနောင်ဘွဲကသတင်းထုတ်ပြန်ခဲ့ပါတယ်။မတူပီမြို့သိမ်းတိုက်ပွဲကိုချင်းကြီးနောင်ဘွဲများအပါအဝင်ရခိုင်တပ်တော် AA နဲ့ရောအမီတို့ကပူးပေါင်းဆင်နွှဲခဲ့ခြင်းဖြစ်ပြီးတော့ပြီးခဲ့တဲ့ဇွန်လကုန်ပိုင်းမှာမြို့ကိုအပိတ်သက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။သိမ်းပိုက်ရရှိထားတဲ့လက်နက်များရဲ့အမည်နဲ့ရေးတွက်ကိုထုတ်ပြန်ခဲ့ရမှာဟောင်းဝင်းစာအမြောင်းနှစ်လက်လေရင်ပြစ်ဆက်တနက်နှစ်လက်ပင်စတိုလက်40 81မမနပွဲ2လက်120မမစိန်ပြောင်း2လက်အပါအဝင်လက်နက်ကြီးငယ်392လက်ကိုတင်ပရရှိခဲ့ခြင်းဖြစ်ပါတယ်။ဒါအပြင်လက်နက်ကြီးကြီးများစစ်တနက်ကြီးများနဲ့လက်နက်ငယ်ကြီးများစွာကိုလည်းတင်ပရရှိခဲ့တယ်လို့သိစိတ်ဖော်ပြပါတယ်။အလားတူလက်ပစ်ပုံးများမိုင်းမျိုးစုံနဲ့ရံများစစ်တွေ့အုံပစ္စည်းများနဲ့ခြားတော်တုံးဆောင်များစွာတို့ကိုလည်းချင်းကြီးနောင်ပူပေါင်းတက်ကတင်ပိုက်နိုင်ခဲ့တယ်လို့ဖော်ပြပါတယ်။ချင်းကြီးနောင်ဟာမတူပီမျိုးတင်တိုက်ပွဲကိုဇွန်လ9ရက်နေ့မှာစတင်ခဲ့ရာဇွန်လ19ရက်နေ့မှာမတူပီခါမရ304တရင်ကိုတင်ပိုက်နိုင်ခဲ့ပြီးဇွန်လ29ရက်နေ့မှာမတူပီပြူဟာနဲ့ခါလရ140တရင်တို့ကိုတင်ပိုက်နိုင်ခဲ့ပါတယ်။တိုက်ပွဲကာလတွင်ချင်းတော်လိုင်ရဲ့တပ်ဖွဲ့ချင်းချင်းကြားပြဿနာဖြစ်ကတိုက်ပွဲဖြစ်ခဲ့ပြီးတော့နှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိခဲ့ပါတယ်။ချင်းကြီးနောင်အပါအဝင် AA မဟာမိတ်ပူပေါင်းတပ်များနဲ့ချင်းမျိုးသားတပ်မတော် CNA ပါဝင်တဲ့ချင်းပြည်ကောင်စီတပ်ပေါင်းစုအကြောင်းဇွန်လ17ရက်နေ့မှာစတင်ပြီးတော့တပတ်ကြာတိုက်ပွဲဖြစ်ခဲ့ပါတယ်။ဆက်လက်ပြီးဓာတ်မှတ်တင်ဆက်ပေးခြင်းတဲ့တရင်ကတော့စမုဒဟောင်ဘိုးကြီးတို့နောင်ချိုတိုက်ပွဲမှာတေသွားတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။စကောင်းစီကဆင်းမြေပြင်ကိုပြန်ခေါ်ထားတဲ့အငိမ့်စားဘိုးကြီးမြင်ဝင်းနောင်ချိုတိုက်ပွဲမှာတည်ဆုံးခဲ့တယ်လို့သိရပါတယ်။ဘိုးကြီးဟောင်မြင်ဝင်းဟာယမန်နဲ့ဇူလိုင်လ4ရက်နေ့ညနေပိုင်းမှာတည်ဆုံးခဲ့ခြင်းဖြစ်ပြီးနောင်ချိုမျိုးရဲ့စမုဒဟောင်အဖွဲ့တွင်းရင်မှုဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်တယ်လို့စုံစမ်းသိရပါတယ်။တေကျင်လို့စမုပြန်ထမ်းတာနောင်ချိုဒုံတက်ရင်606ရဲ့ကကင်းစခန်းမှာတည်တာလို့ရှမ်းမင်းနဲ့မြောက်ပိုင်းစည်ရေးတရင်ရင်းမြစ်တအုပ်ကပြောဆိုပါတယ်။မင်္ဂလာတုံမျိုးနဲ့ဇာတိဖြစ်တဲ့ဘိုးကြီးဟောင်ဦးမြင့်ဝင်းဟာ ODS 86စီတူတကွဲမှဖြစ်ပြီးတော့တည်ဆုံးချိန်မှာတက်60ရှိနေပြီဖြစ်ပါတယ်။သူ့ရဲ့နိုင်ရေးဖိဆာမှာတော့တဲရတို့နဲ့နောင်ချိုတိုက်ပွဲမှာတည်သွားတာကိုဖော်ပြထားခြင်းမရှိပါဘူး။30နှစ်ခွန်ဆက်စင်ရေးဒုတိယလိုင်းအဖြစ်တိုက်ခိုက်နေတဲ့နောင်ချိုမျိုးနဲ့ကြောင်မဲမျိုးတို့မှတိုက်ပွဲများဆက်လက်ပြင်းထန်နေဆဲဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစတင်တိုက်ပွဲများဖြစ်ပွားခဲ့တဲ့ရှမ်းမင်းနဲ့မြောက်ပိုင်းမှာရှိတဲ့နောင်ချိုမျိုးနဲ့မှာအကြမ်းဖက်စကောင်းစီရဲ့စခန်းအများစုကိုဒေါ်လိုင်းအင်အားစုများကတင်ပိုက်ထားပြီးတော့လရှိမှာမတ်666ဒုံးတက်ရင်တစ်ခုသာကြန့်ရှိတော့ပြီးအစိုးပါတရင်ကိုလည်းဒေါ်လိုင်းတပွဲများကတင်ပိုက်ရန်အပြင်းထန်ထိုးစစ်ဆင်နေပါတယ်။အလားတူကြောင်မဲမျိုးမှာရှိတဲ့ခမာရ901နဲ့ခမာရ902တရင်တို့ကိုလည်းပိတ်သက်တင်ပိုက်နိုင်ရန်တို့ကဒီရန်နယ်လေးနဲ့ပူပေါင်းတပ်များကအပြင်းထန်ထိုးစစ်ဆင်နေပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တရင်ကတော့မရရမျိုးနဲ့စင်ကူးမျိုးနဲ့မှစစ်တပ်လက်အောက်ခံပြူစော်တီများလက်နက်ချလင်းဝင်းရန်မန္တလေး PDF ရာဇသံပေးတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်။မန္တလေးတိုင်းမရရမျိုးနဲ့စင်ကူးမျိုးနဲ့မှာရှိတဲ့အကြံဘတ်စစ်တပ်လက်အောက်ခံပြူစော်တီများလက်နက်ချလင်းဝင်းရန်မန္တလေး PDF ကယမန်နေ့ဇူလိုင်လ9ရက်နေ့မှာရာဇသံပေးထုတ်ပြန်လိုက်ပါတယ်။မရရမျိုးနဲ့စင်ကူးမျိုးနဲ့တွဲမှာရှိတဲ့အကြံဘတ်စကောင်းစီလက်အောက်ခံပြူစော်တီတပ်ဖွဲ့ဝင်များအနေနဲ့လွဲမားတဲ့ယုံကြည်ချက်ကြောင့်ဖြစ်စေအဓမ္မတိုက်တွန်းစေခိုင်းခံရမှုကြောင့်ဖြစ်စေပြည်သူများပေါ်ကြိုးလုံးနေတဲ့ပြည်မှုများကိုရပ်တန့်ပြီးပြည်သူရင်းဝင်းကိုပြန်လည်ခေါ်လုံရန်အကောင်းဆုံးနဲ့နောက်ဆုံးအခွင့်အရေးဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြည်သူရင်းဝင်းခေါ်လုံမဲ့သူများကိုပြည်သူ့ကွယ်ရေးတပ်မတော်မန္တလေးကနှွေထွေးစွာကြိုးဆိုသွားမှာဖြစ်ပြီးလူကုန်တိုက်ခါနဲ့ညီရှင်းတန်နေထိုင်ခွင့်ရမှာဖြစ်ကြောင်းနဲ့ပြည်သူ့ကွယ်ရေးတပ်မတော်မန္တလေးဟာနိုင်ငံတကာစေဥပဒေများနဲ့ကျင်းဝင်းများကိုလေးစားလိုက်နာတဲ့တပ်ဖွဲ့ဖြစ်တာကိုအလေးနဲ့သိစေအပ်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ပြူစော်တီများအနေနဲ့မန္တလေး PDF ရဲ့တိုက်တွန်းချက်ကိုလက်မှတ်ခံမဲ့အကြံဘတ်စကောင်းစီနဲ့ဆက်လက်ပူးပေါင်းနေမယ်ဆိုပါကအကြံဘတ်စကောင်းစီတပွဲဝင်များကဲ့သို့တန်းတူတက်မှတ်ပြီးပြည်သူ့ကွယ်တက်မှတ်တော့မန္တလေးကပြက်ပြက်တတချင်းမုံသွားမှာဖြစ်တယ်လို့သတိပေးထားပါတယ်။နောက်ထပ်မှတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ရွာငံမျိုးနဲ့မှစစ်တပ်စစ်ကြောင်းကိုကြားပြတ်တိုက်ခိုက်မှုမှာအကြံဘတ်စကောင်းစီတပ်သား12ဦးသေဆုံးခဲ့ပြီးတော့လက်နက်ခဲယမ်းနဲ့မူရစေဝါများတင်ဆက်ရရှိခဲ့တဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်ရွာငံမြို့နယ်မှာဂျမ်ဘတ်စစ်တပ်စစ်ကြောင်းကိုကြားပြတ်တိုက်ခိုက်ရမှာစကောင်းစီတပ်သား12ဦးသေဆုံးခဲ့ပြီးတော့လက်နက်ခဲယမ်းနဲ့မိုးရစေဝါများကိုတင်ဆက်ရမိခဲ့တယ်လို့ရွာငံ PDF JBIF ဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါတယ်။ယမန်နေ့ဇူလိုင်လ9ရက်နေ့မနက်9:10မိနစ်ခန့်မှာရွာငံမြို့နယ်ရေချမ်းရွာနယ်ဝက်ကပူးရွာကြားလမ်းပိုင်းတနေရာမှာစစ်ကြောင်းထိုးရန်ထွက်လာတဲ့ဂျမ်ဘတ်စကောင်းစီတပ်သားများကိုတော်လိုင်းရေးတပ်ဖွဲ့များကကြားပြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုတွင်ဂျမ်ဘတ်စကောင်းစီတပ်သား12ဦးထပ်မံနေတည်ဆုံပြီးအများအပြားအပြင်းထန်ဒဏ်ရာရရှိကာဒေသတွေတိုက်ပွဲဟာ1:15မိနစ်ခန့်ကြာမြင့်ခဲ့ကြောင်းဂျိုးပြူတော်လိုင်းရေးတပ်ဖွဲ့မှရဲဘော2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးအောင်မြင်စွာပြန်လည်ဆုတ်ခွာလာနိုင်ခဲ့ကြောင်းသိရပါတယ်။ဒါ့အပြင်ဂျမ်ဘတ်စကောင်းစီတပ်သားများထံမှလက်နက်ခဲယံတုံးဆောင်ပစ္စည်းများနဲ့မူရစေဝါများလည်းတင်ဆက်ရရှိခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကိုဂျိုးပြူတော်လိုင်းရေးတပ်ဖွဲ့နဲ့အမှတ် 915 PDF ပူးပေါင်းတော်လိုင်းရေးတပ်ဖွဲ့ကတိုက်ခိုက်ချင်းမုန်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တင်ကတော့
ခလာရ298တိုင်ရင်ဌာနချုပ်ကို MNDA ကတင်ပိုက်လိုက်ပြီးမြို့နီးမှာတိုက်ပွဲတွေပြင်းထန်နေတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။လာရှိုးမြို့ရှင်းမြောက်တိုင်းစစ်ဌာနချုပ်လာဟုတ်ခန့်တပ်ဖြစ်တဲ့ခလာရ298တိုင်ရင်ဌာနချုပ်ကိုယမန်နေ့ဇူလိုင်လ5ရက်နေ့ညနေဒီကနေ့မနက်အစောပိုင်းတော့မှကိုကန်တပ်မတော် MNDA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ဒေတာကန်များနဲ့မြေပြင်စီးရေးသတင်းရင်းမြစ်များကပြောဆိုကြပါတယ်။တုံးရဆက်တိုက်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့ညကတော့အတန်နေငြိမ်သွားပါတယ်။နှစ်ကိုတစ်ကိုမဟာမိတ်တပ်ကရာသွားပြီးဟုတ်ပါတယ်။လာရှိုးတဲတော့ချနေတော့မယ်။စုံညာနေတာပဲလို့နန်းပေါင်းရွာဒေသခံတအူးကဆိုပါတယ်။လာရှိုးမြို့နယ်နန်းပေါင်းဂျေးဝါမှာရှိတဲ့ခါလိုက်ရ298တရင်ဌာနချုပ်ကိုပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့မှာကိုကန်တပ်မတော် MNDA ကစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။တိုက်ပွဲစတင်တဲ့နေ့ကစကောင်းစစ်ကလက်နက်ကြီးများနဲ့ပစ်ခတ်ရမှာနန်းပေါင်းရွာကနေရင်တလုံးဘော့ကိုကြားရောက်ပေါက်ကွဲခဲ့ပြီးတော့ရဲသားတအူးတစ်ဆုံးကတအူးတန်ရာရရှိခဲ့ပါတယ်။အဲ့ဒီခါလိုက်ရ298တဆိုတာကရမခနေဝန်းဤကျဲဦးကျော်ရဲ့တိုင်းစစ်ဌာနချုပ်လက်အောက်ခံတပ်ဖြစ်ပါတယ်။ခါလိုက်ရ298ရဲ့နောက်တန်းမိုးလို့လွဲခေါ်ကြတဲ့ဌာနချုပ်တကွဲမိုးနဲ့နောက်ချန်စစ်တီအင်အားနဲ့ဓမ္မဟ16ရခင်စကားက16တင်းကြီးတို့ပူပေါင်းခန့်စစ်ဆင်နေပေမဲ့အမင်းရလာတော့မသိဘူးသုခွားသွားရပြီဖြစ်ပါတယ်လို့စေရေးချင်းတွေများကိုနေစဉ်သတင်းထုတ်ပြန်ပေးနေတဲ့စီရီယန်ဗိုလ်ကြီးစင်ရောက်ကဒီကနေ့မနက်မှရေးသားထားပါတယ်။တိုင်းစစ်ဌာနချုပ်ကြားမှာဆိုးရအောင်ဆုတ်ခွာသွားခြင်းဖြစ်နိုင်ပြီးစစ်ဌာနချုပ်မှနေပြီးတော့ခန်းဆဲတဲ့ပုံစံကူးကန်တိုက်ခိုက်နိုင်တယ်လို့၎င်းကတုံ့တက်ထားပါတယ်။ဒီမနက်တိုက်ပွဲကပိုပြီးတော့ပြင်းထန်လာပါတယ်။ MNDA ကနေမျိုးစုံတုံးပြီးတော့ရှေ့တိုးလာပါပြီ။တိုက်ပွဲပိုပြင်းထန်လာမဲ့အချိန်လေးကိုမျိုးကန်းတွေဒုသတိပြုကြပါလို့မြေပြင်စည်ရေးသတင်းရင်းမြစ်တအုပ်ကပြောဆိုပါတယ်။လာရှိုးမြို့ကို MNDA ကစစ်မျက်နှာ5ခုပွင့်ကတိုက်ခိုက်နေပြီးမြို့နီးမှာရှိတဲ့ခါလာရ68နဲ့ခမ်းမရ900ကိုလည်းထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဒေတာရွန်းစည်ရေးသတင်းရင်းမြစ်တအုပ်ကပြောဆိုပါတယ်။တိုက်ပွဲဟာတရက်ထက်တရက်ပုံမှုပြင်းထန်လာနေပြီးဒီကနေ့မနက်မှလည်းလက်နက်ကြီးလက်နက်ငယ်ပစ်ခတ်တပ်များကိုကြားနေရတယ်လို့ဒေသခံများကပြောဆိုပါတယ်။လာရှိုးမြို့မှာဇူလိုင်လ3ရက်နဲ့5ရက်တိုက်ပွဲများတွင်အရဲသားတိုက်ဆုံမှု73ဦးထပ်မံရှိထားပါတယ်။ထို့ကဲ့သို့လက်နက်ကြီးနဲ့ရှော့တိုက်တုံးရန်တွေကြောင့်မြို့ကိုဆုံးခွာတင်းရှောင်းသူတွေပုံမှုများပြားလာတယ်လို့လည်းဒေသခံတချို့ကဆိုပါတယ်။စကောင်းစီယာဟိုက်ကန်စာချုပ်ရသဘောတူထားတဲ့ပစ်ခတ်ရစရေးတောင်းဆိုချက်များကိုလေးလုယူထားခြင်းကြောင့်ရန်မြောက်ဒေသမှာတိုက်ပွဲများပုံမှုပြင်းထန်လာနိုင်တယ်လို့ကိုကန်တမတော် MNDA ကမေလ30ရက်နေ့မှာတတိပေးထားပါတယ်။ဒါအပြင်တောင်းတမတော်တင်းနယ်လေးကလည်းစကောင်းစစ်ကရတားပြည်သူလူထုအားပြင်းထန်တာတိုက်ခိုက်လာနိုင်တာကြောင့်လုံခြုံရေးကိုတတိပြုကြဖို့အတိပေးထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လာရှိုးမြို့အပါအဝင်တေဘောမြို့ကြောင်မဲမြို့နောင်ချုံမြို့နယ်မန္တလေးတိုင်းတွင်းမှာရှိတဲ့မရယာမြို့နယ်စင်ကူးမြို့နယ်တပိတ်ကျေးမြို့နယ်နဲ့မိုးကုံးမြို့နယ်တို့မှာရှိတဲ့အကြံဘတ်စကောင်းစီရဲ့တပ်စခန်းများကိုတော်လိုင်းအင်အားစုများဘက်ကပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစလို့30နှစ်ခွန်ဆက်စင်ရဲ့အပိုင်းနဲ့ပြည့်ထိုးဆစ်စင်တိုက်ခိုက်နေပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့ဒုံနေကျော်ကြားတဲ့အထိဘရေသီးနိုင်နေရေးစီမံချက်မအောင်မြင်တာကြောင့်လုံချုံရေးဆိုင်ရာလျှို့ဝှက်ချက်ပေါကြားအောင်ပြုလုပ်သူများကိုစုံစမ်းဖော့ထုတ်ရေးယူရမယ်လို့မင်းအောင်လိုင်အမိန့်ထက်ပေးတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။အကြံဘတ်စစ်တပ်ကနိုင်ငံတော်အာဏာကိုမတရားရယူရန်ကြိုးပမ်းခဲ့မှုဟာဒုံနေကျော်ကြားလာခဲ့ပြီဖြစ်ပေမဲ့လည်းလက်ရှိချိန်ထိတရေများပြင်ပသို့ပေါကြားစေရေးကူညီပေးနေတဲ့ဘရေသီးများနိုင်နေရေးဟာမအောင်မြင်တဲ့အတွက်လုံခြုံရေးဆိုင်ရာလျှို့ဝှက်ချက်ပေါကြားအောင်ပြုလုပ်တဲ့သူများကိုစုံစမ်းဖော့ထုတ်ရေးယူဆောင်ရွက်ဖို့ကြံပတ်မင်းအောင်လိုင်ကအမိန့်ပေးလိုက်ပြန်ပါတယ်။နေပြည်တော်မှာယမန်နေ့ကကျင်းပပြုလုပ်ခဲ့တဲ့စကောင်းစီရဲ့အစည်းအဝေးအမှတ်9မြင်းဆောင်2024မှာ၎င်းကထပ်ပါတိုင်ပြောဆိုလိုက်ခြင်းဖြစ်ပါတယ်။အကြံဘတ်စကောင်းစီက၎င်းတို့ရဲ့လုံခြုံရေးနဲ့စည်ရေးပါဝင်ဝင်ကြီးဌာနဆိုင်ရာတရင်များမကြာခဏပေါကြားခဲ့တဲ့တို့ဟာစကောင်းစီတွင်ဘရဲသီးနိုင်နေရေးစီမံချက်တရက်ကို2021ခုနှစ်နှောင်းပိုင်းကာလမှာစတင်အကောင့်ထည့်ဖော်ခဲ့ကြောင်းတို့ရမှာ၃နှစ်ကျော်ကြာတဲ့ချိန်ထိဘရဲသီးနိုင်နေရေးဟာမအောင်မြင်ခဲ့တာကြောင့်ယမန်နေ့စကောင်းစီရဲ့စည်းဝေးမှာဘရဲသီးနိုင်နေရေးတို့ဟာမယောင်းနိုင်ကထမ်းမှန်ပြီးတော့မိန်ပေးညွှန်ကြားလာခြင်းဖြစ်တယ်လို့နေပြည်တော်စစ်ပတ်တရင်ရေးမြစ်ကပြောဆိုပါတယ်။ယမန်နေ့ဂျမန်စကောင်းစီရဲ့စည်းဝေးမှာစကောင်းဆောင်မယောင်းနိုင်ကလုံခြုံရေးနဲ့ပတ်သက်လို့ထူးခရုပြုဆောင်ရွက်စေလိုကြောင်းမိမိတို့ဌာနလိုက်လုံခြုံရေးဆိုင်ရာချက်လက်များမပေါကြားစည်ရန်တို့အလေးထားဆောင်ရွက်စေလိုကြောင်းလုံခြုံရေးဆိုင်ရာချက်လက်များပေါကြားအောင်ပြုလုပ်သူများကိုလည်းဖော်ထုတ်ပြီးတော့ရေးယူဆောင်ရွက်ရမှာဖြစ်ကြောင်းမိန်ပေးပြောဆိုသွားခဲ့ပါတယ်။ဒါပြင်နိုင်ငံတော်ကလုံခြုံရေးနဲ့ပတ်သက်ပြီးတာဝန်ရှိသူများအားလုံးအနေနဲ့စနစ်တကျနေထိုင်ခြင်းများကိုလုံခြုံရေးသည့်လုံခြုံရေးတတိနဲ့ဆောင်ရွက်ကြမယ်ဆိုပါကလုံခြုံရေးချိုးပေါင်းမှုများရောင်းနေသွားမှာဖြစ်တယ်လို့မင်းအောင်လင်ကဆိုပါတယ်။စကောင်းစစ်ကဘရဲသီးနိုင်နေရေးစီမံချက်နဲ့ဝင်ကြီးနဲ့ဌာနဆိုင်ရာရရှိကြီးတချို့ကိုရေးယူခဲ့ရမှာအစိမ့်မြင့်ဆုံးစစ်ဘုတ်ချုပ်တဦးကိုရေးယူမှုဖြင့်ပြည်ထောင်ဝင်ကြီးဟောင်းဒုတိယပုတ်ချုပ်ကြီးစိုးတို့ကိုအကြံပတ်မှုဒါစီတိုက်ဖြတ်ရေးဘိုးဘဖွဲ့ရဲ့စီဝေးမှတ်တမ်းပေါ်ကြားမှုတွေတာဝန်ရှိတယ်လို့ဆိုကယာရိုးကနေထုတ်ပယ်ရေးယူထောင်ချမှုတွေဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော်လန်စာရေးဆရာတအူးမှလည်းဘရဲသီးကိုနှိမ်နှင်းလို့ရနိုင်လားဆိုပြီးခိုးလို့ရေးသားထားပါတယ်။ဘရဲသီးကိုနှိမ်နှင်းလို့ရနိုင်လားစစ်ရှုံးကောင်းစီရဲ့လျှို့ဝှက်သတင်းတွေဘာကြောင့်အပြင်ကိုပေါ်ကြားနေလဲဆန်းစစ်ကြည့်အောင်ပါ။အခုနောက်ဆုံးလောလောလတ်လတ်ပေါ်ကြားခဲ့တဲ့
ပကောဝင်းနေမိသားယုံចောင်းတိုက်ဆရာတော်ကြီးကိုဂျမ်းမဆက်တကတက်ဖြတ်ပြီးလိန်လေဖုံးကွက်ဖို့စ조사ခဲ့တဲ့ပြင်တပတ်ဖွဲ့စီဖြစ်တဲ့ PDF ကိုပါထိုးချဖို့လုံဆောင်ခဲ့တဲ့ဖြစ်စဉ်ကိုပဲနမူနာထားပြီးပြောပါမယ်။ဂျမ်းမဆက်တကအမျိုးပါသာတာတနာဆိုပြီးနှစ်ပေါင်းများစွာတွင်တွင်អော်ခဲ့ကဘာသာရေးကိုသူတို့ကိုချိုးစည်းပွားတွေထုံချဖို့조사နေခဲ့ကြပေမဲ့တကယ်တကယ်မှာရဟန်းတန်ဃာတော်တွေကိုခါခွင်းတင်တိုင်းလရဲဆက်ရဲတက်ဖြတ်နေတာကလည်းဒီစက်တက်တွေကကောင်းနေပါပဲ။ဆရာတော်ကြီးရဲ့ဖြစ်စဉ်မှာဆိုရင်အမှန်တရားကိုသိတဲ့ဘေးရင်ဗုဒ္ဓဘာသာကိုပေါ်ရံမဟုတ်ပဲရင်ထဲကနေနှင်းနှင်းကပ်ကပ်ရုံရုံကြီးကြီးကိုးကွယ်တဲ့လူတယောက်အနေနဲ့သူတည်ထားတဲ့ဖြစ်စဉ်ကိုလညာဖုံးကွက်ပြီးထက်ကိုတင်ပြရဲပါမလား။သူကိုးကွယ်တဲ့ရဏ၃ပါးစော်ကားခံရတာကိုသူငြိမ်ခံနေပါမလား။ဒီကိစ္စကနည်းနည်းရရကိစ္စလည်းမဟုတ်ဘူး။ဒီလားသမားကြီးပညာကုန်ကြီးမားတဲ့ဆရာတော်ကြီးကိုတက်ပြတ်မှုဖြစ်စမှာဒူလိန်မင်းရင်သူပါလိုတူလိုပါဖြစ်ပြီးတော့အာဂုတ်တို့အပြစ်ကြီးကိုခြံဝင်ပြီးတော့ခံရမယ့်ကိစ္စပဲ။ဘသူလုံရဲမလဲ။ရဟန်းတန်ဃာတော်တွေပေါ်ကျူးလွန်ခဲ့မိတာကြောင့်သူပါရောရောင်ပြီးတော့တန်ဃာကိုင်းတင့်မဲ့ကိစ္စပဲ။နောက်တစ်ချက်ကအမှန်တရားဓမ္မကိုသိရှိနေသူတယောက်အနေနဲ့စတက်ရဲ့ဇယိုက်တိုင်းလညာဖုံးကွက်လာမှာကိုကြိုသိနေတာကြောင့်သူတည်ထားတဲ့အမှန်တရားကိုအများပြည်သူသိအောင်ဖွင့်ချပေးတယ်။သုတဝင်ဝတရားကိုခြေပြင်အောင်လှုပ်ဆောင်တယ်။ဒီလိုလူမျိုးကလူပိသားတယ်လို့ပြောရမယ်။ဆိုတော့စက်တက်တွဲမှာရောရပတ်ဝန်ထမ်းတိုင်းဝိုင်းမှာပါအကြောင်းမျိုးမျိုးကြောင့်စီဒီအမ်မလုံနိုင်ခဲ့ကြပေမဲ့ဓမ္မကိုတင်းမြင်လက်ခံတဲ့ဘေးရင်လိုင်းနာကျင့်သုံးတဲ့ရှာရှာပါပါလူတချို့ရှိနေပါသေးတယ်။ရှာရှာပါပါဆိုတာဆပနက်အောက်ကိုခေါင်းထိုးပေးပြီးဂျုံတပေါင်းဘွားကိုပျော်ပျော်ကြီးနေနေကြတဲ့ဆောက်ပြင်းနန်းဖို့နန်းမတွေကြားထဲမှာဒီလိုလူမျိုးတွေဟာရှာရှာပါပါရှိနေစဲလို့ဆိုတာဖြစ်ပေမဲ့တကယ်လက်တွဲမှာတော့ရေတွက်အားဖြင့်မနှဲပါဘူး။နောက်ထပ်ဥပမာတစ်ခုထပ်ပေးပါမယ်။အကြမ်းဆက်တကရတားပြည်သူတွေကိုပြစ်မှတ်ထားပြီးတော့လေချောင်းကနေဘုံကျဲတိုက်ခိုက်ပါတယ်။ဒီကိစ္စကိုလေတကားကောင်တွေမသိသူမရှိဘူး။သူတို့ကိုယ်တိုင်ကျူးလွန်နေတာမို့သူတို့တွေကပြင်းလူတွေထက်ပိုပြီးတော့တောင်တိကျသေးတယ်။ရုပ်ကန်တဲ့ကောင်ကရုပ်ကန်နေပေမဲ့ဒီမတရားမှုကိုလက်မခံတဲ့တနည်းအားဖြင့်လူစိတ်ရှိတဲ့စစ်သားတယောက်ကဒီကိစ္စကိုတိမခန့်နိုင်တော့တဲ့ဆုံးလေရင်တရင်လေးကိုတော်လိုင်းတက်တက်စီပေးပို့တယ်။မတရားမှုကိုဂျမ်းဘက်ကောင်နေတဲ့သူအလိုတူလိုပါပျော်ပျော်ကြီးလုံးနေကြတဲ့လူနတ်တကောင်တွေရှိသလိုဒီလိုမတရားမှုတွေကိုလက်မခံတဲ့သူတွေလည်းစကောင်းစီအတိုင်းဝိုင်းမှာအများပြားရှိနေကြဆဲဖြစ်ပါတယ်။တချို့လည်းခုမှအမြင်မှန်ရလာပြီးရုံမထွက်နိုင်ကြတဲ့သူတွေရှိနေပါတယ်။ဒီလိုဓမ္မဘက်ကိုယက်တိနေတဲ့သူတွေကိုအကြမ်းဖက်ကောင်နေနေနဲ့ဘလို့နှိမ်နေမလဲ။ဖြစ်နိုင်ပါမလား။မင်းတို့တွေအစိုးနေတဲ့တစ္ဆာကတရားတော်စစ်အောင်မြင်ပါစေတဲ့နော်။ပြောလေမင်းတို့လောရက်တွေမှာဘယ်မှာတရားမျှတမှုပါလဲ။သိကြပါတယ်။နောက်ဆုံးမှဓမ္မဘက်ကပြက်ပြက်တတနိုင်ရရှိပါလိမ့်မယ်။ဒါကြောင့်ဒီပွဲကငါတို့နိုင်မှာဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးထူးပဲတင်ရှိပါတယ်။နောက်ထပ်ပြင်ပြပါသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။